瑞上这东西累来了。哎，明天几样呀？不如今天，你那么讲呢？这个，你那话没有人陪我，啊，你那么讲那么无，他讲嘛哩？使用的你哎？哈啦，把药给他。瞧个，俺这腿拄着不对，咱们轻松点，路标的话。嗯，俺那没视力到点伢来呀？哎，没有，俺这他妈天天的，他那边视力偏差呢。昨天没讲了，俺这生意了，我俺生意了，疲劳。那视力个原因，老当年没讲过。这个，俺低了低过，咱们。笑没笑嘛？那么笑不是？啊，这客人啊，十零位人嘛，对吧？大路边上就是往里上尿吧啊，等个样。哎嘛，爬来爬来，对不？你讲，你过天路口嘞，水果虽然是嘞，这都没有爬嘞。哎边搞不毛脑塞路口嘞，然后这里老年人看嘛，出来等位来爬嘞。哎边嘛，两边两边嘞看嘛，都能给的也是往那大路口嘞，特别是一爬嘞，别看见母鸟路口嘞，哦，不如看嘞，但是看都能。但是你都得是吧？那哎嘛，办来得的嘞，办来个。哎嘛，苏州话咯，阿三那帮咯，阿三那办事那个家务啦，那么的，真先过来是都面的，地的地的，省省路过来，得帮咯，哎得的嘞，伢还办来等于的。哎嘛嘛，都哎，革命家的，大陆不也比事业帮人呢？这都啊，把药个来偏来呢，这个啊，各种检查的，下检查，到碰检查，比来看见手检查，那龙对焦就药个来决定，那龙对焦。真的药膏，那龙对那龙脚大脚细的药膏，比来看讲，手把药膏，比来看讲，那吃这些塑料的呀，伢一辈新来的，完了。哈，这种塑料的是，俺说生活也不在这这头片的。一个，十里到里呀，这客人比我们这边咯，到里也路里呀，都没别人都看了，为啥没习惯？你看十里我一个，十里我们到边呢，十里我有兄弟也路里呀，现在哪不讲呢？药膏一样的呀，完了，我嘛，比方咪说，你包括你嘛，心里、肚里、骨也、眉髓、膀胱里、等眼睛里，各种拢啊，包括嘛，脚盖的、脚盖的，各种皮多的呢，比方嘛，关节每天的、皮样的，哎，司令员休闲咪咪说的咯，对吧？你们谁咱们谁呢？隔离木鱼啊的，比方看见隔离地里木鱼啊的，隔离皮夹啊的，比方看见，隔离啊木鱼啥青嘛呗，对吧？啊，到底收哪的？啊，有两样偏哪呢？哎，比方嘛，木鱼啥隔离呢？拉大隔离眼的嘛，说的嘛。对啊，但是咱养的不得的药膏，苗苗的，别看讲本来已经结的，哪一批有啊？哪一批来呢？等于样。哎哩，俺来十来片没片没是不是？屋里有我们片来的，几买几片的，我讲。啊，这个人属于药膏的呀，苗种没等于样，看那个十一班工农提开始的十来道钱呀。上一批我没说，我说各种检查，下检查、打风检查、内脏检查、手检查，那龙那不得的，对焦镜药膏苗苗，别看讲哦那。所以叫被逼要离开的药膏，俺们有的吧，偏难的，等于这样。当然没搞对，俺们药家里多少人了嘛？因为都靠比我们家那的药膏，偏当然的挂，反正朋友药膏没有。没搞拉枪的都来过，还有吧，没搞司令那边在微信边，其实真的，他们比我到你啊 ，secret， 这种没提了我啦。特别没 secret， 西伯利亚比快下路面，等于这样。把那 secret 那西伯利亚把我们那都把过路口的。四月几吧，喏，四月几搞了，光龙猪猪在等眼睛啊。这边里呢，西伯利西格尔这边快龙没有等眼睛啊。那以前我记得啊，西伯利的也不挺没听的。这个人啊，几来多样的嘛，是通南省那样，或者是西伯利的当地家人没挂。哎，西伯利的啊嘞，那是西格尔的呢，等没挂有挂，光龙啊猪猪在等眼睛啊。哎，可那民族啊，都跟西伯利在讲了哦，到底多的这的，我们学的也不会看的是，这个也都得去到哪家讲啊？那那么等个样，那个样子，十里道内路了嘛，过啊，手头下一段来点新面，那下一段面跑出来点新面，这个人啊，不要修那样的路啊，都路啊，没这边的修那样的，手头当然要玩了，等个样，哎，到都路是嘛，要个偏南的，不往偏南的，等个样。
ပြေကွာအဲ့ဆိုငါလည်းမြန်မြန်ဆက်လေးဖြတ်မှဖြတ်ဒါပေမဲ့မင်းကောဆက်လေးဖြတ်မှနီးလဲလေးပါနေရှိတယ်ပြောလို့ဆက်လေးဖြတ်ဖို့ဆိုတာတကယ်ပြောရင်တော့အရင်ခက်ခက်ခဲရတော့မဟုတ်ဘူးကွာဒါပေမဲ့ကိုစီစဉ်နားတဲ့အတိုင်းလုပ်ဖို့ပဲလို့တော့တကယ်ချင်းကစစချင်းမင်းဆက်လေးဖြတ်မယ်ဆိုရင်ဆက်လေးဖြတ်မယ့်ရောက်ကိုယ့်အသေးချောင်တတ်မှတ်တတ်မှတ်ပြီးတဲ့အခါကျရင်အဆက်လေးဖြတ်မဲ့နေရောက်ပြီဆိုတော့နေမဆက်လေးနဲ့ပတ်သက်တဲ့အတုံးဆောင်ပစ္စည်းတွေအကုန်လုံးလွတ်ပြစ်ရာရှိရလွတ်ပြစ်တင်းစီရမယ့်ဟာတွေတင်းစီအဲ့လိုတင်းစီရမှာပြီးတဲ့အခါကျရင်ဆက်လေးဖြတ်လိုက်ပြီဆိုတော့နေကိုလက်လှုပ်ရှားလေ့ကျင့်ငယ်အားကစားတစ်ခုကိုဆောက်လုပ်တင်နေကွာငါတို့အသက်တွေကလည်းငယ်သေးရဆိုတော့လေရေကူးတာပဲဖြစ်ဖြစ်စက်တောင်လိုက်တာပဲဖြစ်ဖြစ်ဘောလုံးကန်တာပဲဖြစ်လှုပ်တင်နေပေါ့နော်ပြီးတဲ့အခါကျရင်ဆက်လေးတောင်းရမယ့်အချိန်လေးအလုပ်ထဲမှာဆိုရင်တနိုင်တနိုင်လောက်အလုပ်လုပ်တယ်15မိနစ်မိနစ်30နားတဲ့အချိန်ကျရင်ဆက်လေးထွက်ထောက်ကြရပေါ့ကွာအဲ့အချိန်ကျရင်အချင်းတစ်ခုလိုပါနေတဲ့အတွက်အဲ့အချိန်ကိုဂိမ်းကစားတာမျိုးပဲဖြစ်ဖြစ်ကွန်ပျူတာဂိမ်းဆော့တာမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးမင်းလုပ်တင်နေကွာအဲ့ဒါမှဆက်လေးဖြတ်တဲ့ဟာကိုထိထိရောက်နိုင်နေကာဝယ်နိုင်မှာပေါ့နော်ဒီကွာနားနေနေပေါ့ကွာအဲ့လိုမျိုးဆက်လေးတောက်တဲ့တွေကတော်တော်များနေညတာပေါ့တကယ်ချင်းကအခုလက်ရှိဆိုရင်မြန်မာနိုင်ငံမှာဆိုရင်2014စစ်တမ်းကောက်ယူမှုရတနိုင်ငံလုံးတော့ကောက်ထားပြီမဲ့သူကအသက်24နှစ်ကနေ65နှစ်အတွင်းကောက်ထားရတယ်ဆိုပြီးသူထုတ်ပြန်လာတာပေါ့အဲ့မှာအမျိုးသား10ဦးမှာ4ဦးကဆက်လက်တောက်နေတယ်ဆိုပြီးတော့မှသူကစစ်တမ်းကောက်ယူရရှိခဲ့တဲ့တငယ်ချင်းကအမျိုးသမီးလူတွေမှာဆိုရင်အယောက်100မှာ8ယောက်နှုံးပေါ့နော်ဆက်လက်တောက်နေတယ်ဆိုပြီးသူကစစ်တမ်းကောက်ယူမှုရရှိခဲ့တဲ့တငယ်ချင်းကနိုင်ငံတကာမှာဘယ်လိုနေတာနိုင်ငံတကာမှာဆိုရင်ပုံများတဲ့တငယ်ချင်းကအခုလက်ရှိ2019ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့စကန်ကောက်ယူမှုကောက်ယူချက်အရပြောရမယ်ဆိုရင်တော့သူကလူကြီး6တန်းကျော်ကဆက်လေးတောက်ချင်းကြောင့်တိတ်ဆုံးနေရရဲ့ကွာအခုလက်ရှိကအဲ့ထက်ဆိုတာလူကြီးပေါင်း8,000-9,000ကျော်ခန့်ကဆက်လေးမတောက်ဘဲနဲ့ဆက်လေးငွေရှူပြီးတော့အသက်ဆုံးရှုံးနေကြရတယ်ကွာအားကြောင့်မင်းကိုဆက်လေးဖြတ်ဖို့ငါလည်းတိုက်တွန်းတော့ပါကွာဒါဆိုလို့ရှိရင်တော့ငါလည်းများဆက်လေးဖြစ်မှဖြစ်တယ်ဟုတ်ကောင်မလေးဖြစ်နေတာအားကြောင့်များလားမသိဘူးဖြစ်နေတာပေါ့ကွာမင်းသူ့ရှိမှာဆက်လေးတောက်တယ်ဆိုရင်တော့အများကြီးဖြစ်နေတာပေါ့အကယ်၍မင်းဆက်လေးဖြတ်လိုက်မယ်ဆိုရင်မင်းရဲ့ချစ်သူမိသားစုမိပတ်ဝန်းကျင်လူသားတွေအကုန်လုံးတော့အကောင်းဆုံးကျန်းမာရေးဖြစ်အောင်လုပ်လိုက်တာနဲ့အတူတူပါတော့တကယ်ကြီးကကျေးဇူးပါကွာအခုလိုရှင်းပြတာတကယ်ကြီးကျေးဇူးပါတင်တာဒါဟာဆက်လေးဖြတ်ဖို့တကယ်ကြိုးစားတော့ကောင်းပါတယ်ဟုတ်ကြောက်လေဒီတိုင်းတွေ့တယ်ဒီလိုပါပဲဟာဟိုတွေ့တွေတွေ့ပေါ့ငါနေ့ရွေးချယ်ပြောစရာရှိတယ်ပါလေပြောလေဒီဝန်တောင်ပါဟာအောင်ဆက်လေးဖြစ်လိုက်တကယ်လားကျေးဇူးပါပဲဟာနေအောင်ကျေးဇူးတင်နေရတယ်တကယ်တော့ဟာဒီဆက်လေးဆိုတော့ငါတို့အတွက်လည်းအကျိုးမပေးဘူးပတ်ဝန်းကျင်အတွက်လည်းအကျိုးမပေးဘူးအဲ့တော့ဒီဆက်လေးကတော့ဘာမှမတောက်တော့ဘူးဟုတ်တယ်အရင်မှန်တယ်ပြီးဆုံးပြချက်အရင်မှန်တယ်